အားလုံးပဲမင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြည်သူများအားလုံးကိုကြိုဆိုလိုက်ပါရစေကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel ကနေညီပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူးလို့ဝဆန်ချင်အထောက်အပံ့ဇာလန်းကောင်းများကိုတင်ဆက်ပေးရရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ခဲ့ကြပြီးပရိသတ်များကိုမြေတားရက်ခံပြပါစေခင်ဗျာဒီနေ့ညရောစာအေးဆရာကြီးကိုပိုက်ရဲ့မဟုတ်ဆိုး၀တ္ထုဇာလန်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ လူကြမ်းနာခဲနေသွေးစုပ်ဖုတ်ကောင်ဆိုရဲမောက်ဆိုးဇလန်းဒူလီနပုတ်ကိုနားစင်ခန်းသားကြည့်ကြပါအောင်เนาะပထမတစ်ပုတ်ဖြစ်တယ်သွေးစုပ်ဖုတ်ကောင်ဆိုရဲတော်ရင်စွန်စားကံ၀တ္ထုဇလန်းဒူလီကိုနားစင်ခန်းသားကြည့်ကြပါအောင်ခင်ဗျာအကူယူမကိုမေးတင်ရရှိတဲ့ငမိုးရိတ်ချောင်းပြာတော်နေကြည့်အတွင်းမှာရှိတဲ့ရေးအိုင်တစ်ခုကိုတမင်ငယ်တကောင်ကရေးတောက်ဆင်းလာပါတယ်အိုင်ဆက်ကိုယောက်တာနဲ့နောက်ကိုလှည့်ပြန်ကြည့်ပါတယ် ပြီးတော့လဲဘေးပီတစ်ဖက်တစ်ချက်ကိုကြိနေပြန်ပါလေအဏရေကြောက်ရောက်လာမှကိုစိုးရင်တဲ့အတွက်တေချာကြိပြီပါပဲအိုင်ဆက်မှရှိတဲ့ရှိကိုတမင်ကငုံတော့ပါတယ်ဆာလောင်မွတ်သိပ်နေတဲ့အတွက်ကြောင့်လားတော့မသိအငမ်းမရတောက်နေခြင်းပဲဖြစ်ပါတယ်အပတယစင်ဒီနပြီတောက်ပြိတာနဲ့ဗဇက်တဝိုက်မှာတွေ့ညိနေတဲ့ရေဆက်ရေမှုန့်ကလေးတွေကိုခေါင်းခါရမ်းပြီးတန့်ဆင်လိုက်ပါတယ်ဒီနောက်တော့သူ့ရဲ့လာရလန်ဘက်ကိုပြန်လှည့်သွားပါတယ် သူတွေ့ထားတာကတော့သူ့မှာအဏ္ဏရေမရှိနိုင်ဘူးထင်မိမဲ့လဲအဏ္ဏရေកောင်ဟာသူ့နဲ့အတူကပ်ပါလာတာကိုလုံးဝမသိချပါဘီသူ့ကိုကြည့်ရတာကလန်းဆန်းတက်ကြွနေဟန်ရှိပါတယ်ခုံပေါက်ပြိလှွားလို့ပင်နေပါတည်တယ်ဒါဗိမဲ့လဲကြာရှည်စွာတော့ပျော်ရွှင်ခုံပေါက်နိုင်ခြင်းမရှိဘဲအလိုလိုနေရင်းနဲ့အာအင်းယုတ်လျော်လာခဲ့ပါတယ်ဒါကြောင့်သူ့ရဲ့ခြေလှမ်းတွေဟာလေးလံထိုင်းမှိုင်းလာပါတယ်မျက်လုံးတွေဝေဝါးလာပြီတော့လန်းဆတ်ရှောက်နိုင်စွန်းလဲ မရှိတော့ပဲနဲ့ခွေလဲကြသွားပါတော့တယ်။သူနဲ့တွေ့ကပ်ပြီးပါလာတဲ့အန်ဒီကောင်ဟာဘယ်နေရာမှာခွာထွက်သွားသ í တော့မသိပဲ။အလုံးမဲအန်အောပဲကောင်နဲ့ဖြစ်ရဖြစ်ပါတယ်။ကျွန်တော်နဲ့လဲမြင်လိုင်းလဲကြီးမားတဲ့ဒဏ်ရာဒဏ်ချက်မရှိပဲ။လဲကြတေဆုံနေတဲ့တမင်ငယ်တကောင်ကိုတေချစစ်စေးကြည့်လိုက်ကြပါတယ်။လေးတိုင်မှာအနာပေါက်ကလေးတွေဟာတွေးဆုန်နေပြီးတော့အဲ့ဒါကလဲလို့အချာထူးကြမှုဘာမှမရှိ။တန်လျာဖြစ်ဖွယ်လဲမရှိပဲ။ အစိပ်ပြင်းတဲ့တံခါးကိုက်ခဲထားခြင်းလေအလင်းမဟုတ်ဘူး။မွေးကြိုက်တိုင်ရာဆိုရင်လေအနာပေါင်းနှစ်ခုရှိပြီးတော့ခြေတော့ပိုင်းတွင်တာဒိုင်ယာရှိရမည်မဟုတ်ပါတော့။အခုတွေးလိုက်ရတဲ့တမင်ငယ်ကိုသူ့စီမရောက်ခင်ကကြံခဲ့တဲ့ခကြီးမိုင်ဝက်လောက်မှာယခုကဲ့သို့ပဲတိုက်ဆုံနေတဲ့ဂျီကြီးတစ်ကောင်ကိုလေကျွန်တော်တို့ကတွေ့ပဲကြပြီးဖြစ်ပါတယ်။ဒါကြောင့်မို့လေယခုတမင်ငယ်ကိုတွေ့တော့ပူပြီးအံ့ဩမိခြင်းပါပဲ။ကျွန်တော်တို့တွေ့ခဲ့တဲ့ဂျီဖူးကြီးတိုက်ဆုံနေတာကလေထူးဆန်းလာပါတယ်။ ဘလူပဲတည်ဆုံးပါစေအစိမ့်မိပြီးတော့တည်ဆုံးကြခြင်းလည်းမဟုတ်တဲ့အတွက်တားကောင်ကိုပြစ်ခွင့်မကြုံနဲ့ကျွန်တော်တို့အတွက်တော့ရိတ်ခါအလို nga ជីဖူကြီးကိုပဲအသားဖြတ်လိုက်ကြပါရစေဒီလိုအသားဖြတ်ရမှာအမှန်ဆိုရင်တွေးတံရဲရဲထွက်လာရမှဖြစ်ပင်မဲ့လေယခုတော့ထူးဆန်းစွာပဲတွေးမရှိဖြူဖတ်ဖြူရဖြစ်နေပါတယ်ဒီတော့တောင်အတွင်းမှာလမ်းပြောင်းနေတဲ့ကျွန်တော်တို့တောဆောင်တောင်ဆောင်နဲ့ကလှည့်စားနေခြင်းလားလို့တွေးမိရပါတယ် ကျွန်တော်တို့လည်းမနှက်တဲ့ကလမ်းစားပြောက်မိတိသားကောင်ကိုမှလည်းမတွေ့ရဘဲနဲ့စလောင်နေပြီဖြစ်ပါတယ်။ဒါကြောင့်လည်းအနေရမရှိနိုင်လောက်ဟုတွက်ပြီးအဲ့ဒီជីဖို့ကြီးရဲ့အသားကိုပဲမိကင်စားလိုက်ကြပါရစေ။ဘလို့ဘေးဥပမှာလည်းမဖြစ်ခဲ့ဘဲဒီနောက်တော့ကျွန်တော်တို့ဟာပြန်လန်းရှာရင်နဲ့တော်တူးခဲ့ကြပြန်ပါလေ။အဲ့လိုတော်တူးခဲ့ကြရင်တမင်ငယ်တကောင်ထူးဆန်းစွာတည်ဆုံနေတာနဲ့ကျွန်တော်တို့စုံကြရခြင်းဖြစ်ပါတယ်။ကျွန်တော်စဉ်းစားမိတာကတော့အဲ့ဒီသားကောင်က သွေးဆုပ်ခံရပြီးတေးဆုံးတာပဲဖြစ်ပါလိမ့်မယ်။ဒါကြောင့်မို့ကျွန်တော်ကကိုလင်းရယ်ကျွန်တော်အထင်တော့ဒီကောင်ကဒီသွေးဆုပ်ဖို့ကောင်နဲ့တူခဲ့ကြတာဖြစ်မယ်။ထူခဲ့တဲ့လေးမြှိုင်ကိုပြောလိုက်ပါတယ်။မဖြစ်နိုင်တာကိုပိုက်ရယ်။လေးမြှိုင်နိုင်ကညင်းလာတဲ့အတွက်ကျွန်တော်ကကြိလေပြလေးတိုင်မှာသွေးဆုပ်နေတဲ့အနာပေါက်နဲ့သွေးတွေစုပ်ယူပြီးတေးပုံချင်းကတူနေတယ်လေ။သူ့ရဲ့ညင်းချက်ကိုကျွန်တော်ကထူခဲ့တဲ့သူပြန်ချီပပပါမိမယ်။ လင်းမြလိုင်ကတော့ဒါတော့မဖြစ်နိုင်ဘူး။သွေးဆုပ်ဖုတ်ကောင်ဆိုရင်လူသွေးကိုပဲစုပ်တတ်ကြတာမဟုတ်လား။ချိုးကဲ့တို့ရေးပြီးတော့စင်ချေပေးလာပါတယ်။ကျွန်တော်လဲခေါင်းကိုခါယမ်းပြီးတော့ကျွန်တော်ကြားပူရာကတော့သွေးဆုပ်ဖုတ်ကောင်นี่ဟာလူတွေကိုတိုက်ခိုက်တတ်တယ်လို့ပဲတရိတ်ဆန်นี่ကိုလဲတိုက်ခိုက်တတ်တယ်လို့သိတယ်။ဒီလိုပြောတော့လင်းမြလိုင်ကတရက်ကလေးပေါ်ယုံပြုံးပြီးတော့ခြားပါတော့ဒါပြည့်ပါကြောင့်အဆွဲရာပြီးအများကြီးရှိနေရတာလေ။ ထုတ so ်ကဲတို့မိလာပါれကျွန်တော်လည်း봐ပြရမှီမတိအောင်ဖြစ်ရပါれเลี้ยမြင့်လိုက်မိလာတာကလည်းเจ๊แจ่จ่ะပဲဖြစ်ပါれအဆွေရာကနှစ်ပေါက်ထပ်ပူနေသည်ကလွဲပြီးအဲ့ဒီသားကောင်นี่ဟာသွေးဆုပ်ခံရမှုကြောင့်တေဆုံနာကတော့မမှားရွံ့နိုင်ပဲပါเจ้าเลยဆိုတော့သွေးဆုပ်ဖုတ်ကောင်တို့ဟာလေတိုင်သူမဟုတ်နှလုံးသားရှိတဲ့နေရောင်ကနေပြီးတော့သွေးများကိုဆုပ်ယူတတ်ကြသည်ဟုကြားခဲ့ဖူးတဲ့အတွက်ဖြစ်ပါれဒါမှမဟုတ်လေသွေးဆုပ်ဖုတ်ကောင်ဖြစ်ရင်ဖြစ်မယ် အချားထူးဆန်းတဲ့သရဝါတကောင်ကောင်လေးဖြစ်ပါလိမ့်မယ်။ကျွန်တော်တို့လမ်းမရောက်နေတဲ့တောအတွင်းမှာထူးခြားဆန်းပြားတဲ့သွေးဆုပ်သရဝါဆန်းတကောင်တော့ရှိနေမှာအတိချာပါပဲ။ကိုလင်းရေသတိဝရရတော့ရှိပါစေဗျာ။ကိုဘကလက်အုပ်မူရှိမှာဆိတ်ချလောက်တယ်။တို့ကဲ့သို့သတိပေးစကားပြောရင်ねထိုနေရာကနေကျွန်တော်တို့ထွက်ခေကြပါတယ်။တောတောင်အတွင်းမှာလမ်းပြောက်ပြီးတော့စခန်းပြန်မရောက်နိုင်မယ်။တောတွင်ဂျုံရနေနေရာမှာညအိပ်ရခြင်းကိုအချိန်ချိန်ဂျုံခဲ့ပြီမယ်လေ။ ကြောက်လန့်ခြင်းစိုးရင်ပူပန်ခြင်းတွေတိတ်မရှိခဲ့ပြီ။ယခုတော့အခြေအနေကတမျိုးဖြစ်နေတဲ့အတွက်အခြေအမြစ်ကပြန်မရောက်နိုင်မှကိုတွေးပြီးတော့ကြောက်နေမိပါတယ်။ဘာကြောင့်လဲဆိုတော့ထူးဆန်းတဲ့တွေးဆုပ်တဲ့ဘဝဆန်းကြောက်မျိုးဖြစ်ပါတယ်။ကျွန်တော်တို့ယူဆထားသလိုတွေးဆုပ်ဖို့ကောင်ဖြစ်နေရင်တော့သူတို့ကညာအကန့်မှအမှောင်တွို့ကိုအကာအကွယ်ပြုပြီးတော့လှူရှားသွားလာလိမ့်ရှိကြပါတယ်။ပြီးတော့လူကိုယ်၎င်းတရိတ်ဆန်ကို၎င်းတိုက်ခိုက်တွေးဆုပ်တတ်ကြတယ်လို့သိထားခြင်းဖြစ်ပါတယ်။ သူဟာကောင်းကင်ကိုပြန်တက်နိုင်တလို့ပုံကံလည်းပြောင်းလဲနိုင်စွမ်းရှိသည်ဟုတိထားတာရဲတချို့သောသွေးဆုပ်ဖုတ်ကောင်တွေဟာခန္ဓာကိုယ်မှာရှိတဲ့ဝိညာဉ်တစ်စိတကောင်မျှသာဖြစ်ခြင်းဖြစ်နေမိဟုတိထားတာဒီကြောင့်ကျွန်တော်လည်းအချိန်မီစကမ်းကိုပြန်ရောက်ဖို့ပဲစိတ်ထဲဆွဲနေပါတယ်ကိုလင်ခေါင်းအေးအေးထားပြီးစဉ်းစားဗျာကျွန်တော်တို့စကမ်းအပြန်လည်ကိုတွေ့ဖို့အရေးကြီးလာပြီကျွန်တော်ကထိုကဲ့သို့လင်းမြှိုင်ကိုပြောလိုက်ပါတယ်ဒါနဲ့ပဲလင်းမြှိုင်ကကျွန်တော်အရှိကတောင်းနေတာကနေရတ်တန့်လိုက်ပြီတော့ ကျွန်တော်တို့ဒီဆင်လန်းအတိုင်းလိုက်ပဲ ਨੇ ရှေ့ကျောဆွေလောက်ကနှဖြတ်တတ်ကြရေမကောင်းဘူးလားထုကဲ့တို့မေးလာပါတယ်အဲ့ဒီမိကိုကျွန်တော်ကစဉ်းစားလိုက်ပြီးတော့မှားရင်းနေတယ်လို့ထင်ထားတဲ့ဆင်လန်းအတိုင်းဆက်လျှောက်နေမဲ့အစားတောင်ကျောပေါ်ဖြတ်တတ်ပြီးတော့အချားလန်းရှာဖွေသွားရင်ပို့အဆင်ပြေနိုင်မယ်လို့ထင်မိပါတယ်ဒါကြောင့်လဲလင်းမြလိုင်းရဲ့အကြံပြုချက်ကိုလက်ခံတဲ့သဘောနဲ့သူပြောတဲ့တောင်ဆွေလေးပေါ်ကိုကျွန်တော်ကပဲဥဆောင်ပြီးတက်သွားလိုက်ပါတယ်တောင်ဆွေလေးကနေ ကြောမကြီးပေါ်ရောက်တဲ့အခါမှာတော့ဖြူးနေတဲ့ဆင်လန်းအသည်ကိုတွေ့လိုက်ရပါတယ်ဒီမဲ့ဆင်လန်းအသည်ပြဒီလန်းတိုင်းလျှော့ကြည့်ကြတာပေါ့လင်းမြိုင်လိုင်ကပြောပါတယ်ထိုလန်းတိုင်းလျှော့ကြမိကကျွန်တော်လည်းသဘောကျပါပါကြောင့်လဲဆိုတော့ကျွန်တော်တို့လာခဲ့ခြင်းကဆင်လန်းအသည်ကနေလာခဲ့ခြင်းကြောင့်ပဲဖြစ်ပါတယ်ဒီလိုလျှော့ခေကြခြင်းဟာအချိန်မီစကမ်းပြောင်းရောင်းနိုင်မှုကရာနှုံးပြည့်အတော်များများဖြစ်နိုင်ပါတယ်ဒါနဲ့ပဲကျွန်တော်တို့လည်းဆင်လန်းတဲ့အတိုင်းလျှော့ခေကြရင် တော်ဆွေလေးတခုကနေအစင်းမှာအင်းပြဲလို့ထင်ရတဲ့မြေပြန့်ကျဲတနေရာကိုရောက်ခဲ့ကြပါတယ်။ဒါကြောင့်ကျွန်တော်လည်းအတော်လေးစိတ်ပြတ်သွားရပြန်ပါတယ်။မင်းကလာလန်းတစ်ချက်မှမြေပြန့်ကျဲကျဲကိုဖျက်တန်းလာခြင်းအခင်းမရှိခဲ့တဲ့အတွက်ပါပဲ။မှာပြင်းမှားရမှာပဲလားကိုလင်းကြီးကျွန်တော်လည်းစိတ်ပြတ်အားလဲဆိုတာနဲ့ပြောလိုက်ပြီးတော့မြေပြန့်ပြောင်းနေရာမှာခြေပြစ်လက်ပြထိုင်ချလိုက်ပါတယ်။အချိန်လေးလင့်နေပြီကိုပိုင်ဒီညတော့ကြုံရမှာပဲစကမ်းချာဘူးသိချင်နေပြီ။ လင်းမြှင့်လှိုင်ကကျတော်နဲ့ပြီးမှဝင်ရောက်ပြီးတော့ထိုင်ချရင်ပြောပါတယ်။ဘဲတက်နိုင်မှာတော့ဒီလိုလုပ်ပဲဗျာခနာတစ်ပြုတ်နာပြီးအဆင်ပြေတဲ့နေရာလေးမှာဝါးတဲ့ထိုးလိုက်ကြစို့။ကျွန်တော်ကဒီလိုပြောတော့လင်းမြှင့်လှိုင်ကထိုင်နေရကနေထပီးဟုတ်တယ်ကိုပိုင်ရှေ့နားမှာဝါးတော့ရှိတယ်။အချင်းရှိဆုံးဝါးတဲ့ဆောက်လိုက်ကြမယ်။နားတာကဘဲချင်းနားနာဖြစ်ပါတယ်။အဓိကကလလုံးချင်းထုံညှးအိတ်နိုင်မှုအရေးကြီးတယ်။ဒီလိုပြောပြီးတော့ဝါးတော့အတွင်ကိုဝင်သွားပါတယ်။ ကျွန်တော်လည်းထက်ချက်မကွာလိုက်သွားပါတော့တယ်။နှစ်ယောက်အိဆာယာယီဝါဒယ်လီဆောက်လို့ချင်းကဘလို့မှတော့အခက်ခဲမရှိပါပဲ။အလင်းမပြောက်မီမှာခိုင်ခန့်တဲ့ဝါဒယ်လီတလုံးတီးဆောက်လို့ပြီးစီးသွားပါတယ်။ဆောက်ပြီးကစားဝါဒယ်ချဲခြင်းမှာကျွန်တော်တို့လည်းခဏတစ်ဖြုတ်လှဲလိုက်ကြပြီးခြေလက်တက်စင်ရန်အတွက်စခန်းကဏ္ဍထွက်ခဲ့ကြပါတယ်။စခန်းတဲရဲ့မျက်နှာစာပြူထားတဲ့မြေပြန့်လေးကိုထွက်ခဲ့ကြခြင်းဖြစ်ပါတယ်။ဒီမြေပြန့်ကိုထွက်လာခြင်းကစခန်းတဲကိုပဲနေရာကကြည်ကြည်မြင်နိုင်တဲ့အတွက်ပါပဲ။ စခန်းတဲနဲ့ခိုင်းထရကန်အကြောင်းမှာတော့ရေအန်ကြီးတကရင်ကိုလှမ်းတွေးရတဲ့အတွက်ကျွန်တော်တို့ဝန်တာမိပါတယ်အခန်းထဲမှာကိုလင်းကြီးရှိမှတော့ရေအန်ကြီးတွေ့ပြီဗျကျွန်တော်ကပြောတော့လေးမြင့်လှန်ကရေကန်အသင့်ကြအသင့်လို့လည်းပြောလို့ရတာဘောဗျဘာဖြစ်လို့လဲကိုလင်းရဲ့ဟိုမှကြည့်လေရေအိုင်ဆက်မှာရေတောက်စင်းနေတဲ့ကြီးကောင်ကိုမတွေ့ဘူးလားဒီလိုပြောလာတဲ့အတွက်အိုင်ဆက်ကိုကျွန်တော်ကလှမ်းပြီးကြည့်လိုက်ပါတယ်ဟာဟုတ်တယ်ဗျညစာတော့အဆင်ပြေသွားပြီဗော philosophy တော့ကျွန်တော်ကပခုံးထက်မှာလွယ်ပိုးလာတဲ့တနတ်ကိုဖြုတ်ပြီးအဲ့ဒီတားကောင်ရှေ့ရာကိုထိုးချင်လိုက်ပါတယ်ဆန်းတာမစောပါနဲ့ကိုပိုင်ရေကြီးကလေးရေတောက်တာပြီးပါစေဟောကျွန်တော်ရဲ့ပခုံးကိုကင်လဲသတိပေးလာတဲ့လင်းမြိုင်လိုင်းကိုသိပါတယ်ဗျာသူဒီဘက်ပြန်လှည့်တက်လာအောင်ဆူတာတွက်ပြီးသားပါကျွန်တော်ကထိုးထုတ်ပြန်ပြောလိုက်ပါတယ်လင်းမြိုင်လိုင်းကကျွန်တော်နပီခြုံပင်နောက်မှာဝင်းအောင်ပြီတော့ထိုင်နေပါတယ်ခဏကြာတော့ဂျေကောင်ကရေတောက်ပြီး ကျွန်တော်တို့တွေ့ထားတဲ့အတိုင်းပဲကျွန်တော်တို့ဘက်ကိုလှမ်းလာနေပါတယ်။ခြုံလှယ်ပြီးနောက်မှပုန်းခိုနေတဲ့ကျွန်တော်တို့ကိုသူကမြင်နိုင်ပြီးတော့မဟုတ်ဘူး။ကျွန်တော်ကခြေကောက်လေးကိုစူးစိုက်ကြည့်နေတဲ့အခွင့်တာတာနဲ့ခြေကောက်ကိုပြစ်နိုင်အောင်ဆောက်နေပါတယ်။ဒီလိုကြည့်နေစမှာပဲခြေကောက်ဟာတပြေးပြေးနဲ့ကျွန်တော်တို့နဲ့နှီးကက်တဲ့ထက်နှီးကက်လာပါပြီ။ကိုပိုင်ခြေလေးရဲ့လေးတိုင်တစ်ဝိုက်မှာတွေ့ကတ်နေတာဘာဒီရောဗျ။လင်းမြိုင်နိုင်ကအံ့အားသင့်ဟန်ဖြင့်ပြောလာတဲ့အတွက် ကျွန်တော်လဲချိန်ထားတဲ့တနက်ကိုမြေပြင်ပေါ်ကိုစိုက်ချပြီးတော့ခြေကောင်းငယ်ကိုလှမ်းကြည့်ပါတယ်။လေးမြင့်လိုက်ပြောသလိုပဲခြေကောင်းငယ်ရဲ့လေတိုင်းမှာမဲမဲတရံတို့ဟာတွဲလောင်းကျလာပါတယ်။ဒါပေမဲ့မြေပြင်ကိုပြုတ်ကျခြင်းတော့မရှိပါပဲ။ဘလို့ပဲဖြစ်ဖြစ်ကျွန်တော်လဲတနက်ကိုပြန်လဲထိုးချိန်ပြီးတော့အခွင့်တာရာနဲ့မောင်းထိန်ခလုတ်ကိုဆွဲနှိမ့်ချလိုက်ပါတယ်။ဒိန်ကနေနဲ့ပြင်းထန်တဲ့ရန်အားပတ်ကွေးတဲ့အတူခြေကောင်းငယ်ဟာအယုတ်ကျိုးပြက်လဲကြတော့ပါပဲ။လဲပြူနေရကနေပြီးတော့ထွက်ပြေးနိုင်စွမ်းမပြောနဲ့ လှူရှာရုံးကန်ရံတော့သူ့မှာစွမ်းအားမရှိတော့ပြီကျွန်တော်တနက်ပြောင်းဝါကနေလှင်မြန်တဲ့အရှိန်နဲ့ထွက်သွားတဲ့ခဲချီဘူးလေးဟာဂျီငယ်ရဲ့နှလုံးသားတွင်ထိုးဖောက်ဝင်ရောက်သွားပြီးအကျွန်တော်လည်းလင်းမင်းလှိုင်းနဲ့ထူလဲကြတိုက်ဆုံနေတဲ့ဂျီကောင်းငယ် <li> စီကိုသွားလိုက်ကြပါတယ်အလိုလေးဗျာနှစ်ယောက်သားလွန်မင်းစွာအန်အာတင့်သွားခဲ့ရပါတယ်ဂျီကောင်းငယ်ကလေးတန်းအနှံ့မှာတွဲလောက်ကြတွဲကက်နေတဲ့အရာတွေဟာအချားတော်မဟုတ်ပဲလွန်စွာကြီးမားလှတဲ့မြော့ကောင်းများဖြစ်လို့နေပါတယ် အတ่างငယ်သွေးဝနေပြီးဖြစ်တဲ့အတွက်သခွားသီးလုံးပမာဏရှိတဲ့မျှော့ကြီးတွေဟာဇွေးနေပဲကြီးစွာနေပဲချီကောင်းငယ်ရဲ့လေတိုင်းမှာဆက်လက်ပြီးတော့တွေ့ကတ်သွေးစုံနေစေဖြစ်ပါတယ်ကျွန်တော်လည်းလောက်ကြီးတဲ့မျှော့ကြီးတွေတတ်တဲ့တကူဒီတစ်ခါပဲမြင်မှုသေးတယ်ဗျထိုကဲ့သို့လင်းမြက်လှိုင်းကပြောလာပါတယ်ဘင်းနဲ့ပြောပါလေကျွန်တော်လည်းကိုလင်းလိုပါပဲထိုမျှော့ကြီးတွေကိုတနတ်ပြောင်းဝါနဲ့ထိုး ቆ ပြီးခွာထုတ်လိုက်ပါတယ်အကက်ကက်ကက်ထိုး ቆ လိုက်ရခြင်းပဲဖြစ်ပါတယ် မြှော်ကြီးကြွားထက်သွားတာနေပဲအဲ့ဒီနေရာကနေသွေးတွေပန်းထွက်လာပါတော့တယ်အလွန်ကိုစုတ်အာတန်နေမြှောက်ကြီးတွေပါပဲဟုတ်ပြီကိုလင်းတေချာတဲ့အဖြစ်တခုကျွန်တော်ရလိုက်ပြီဗျကျွန်တော်ကဝမ်းသာအာရပြောလိုက်တော့ဗါတော့ဘုယဩော်ဒီလိုလေးကျွန်တော်ကလမ်းမှာဂျုံခဲတဲ့ဂျေးနဲ့သမင်တို့တေပုံတင်းတူနေလို့သွေးစုတ်ဖုတ်កောင်လှချက်လို့ထင်နေတာလေးကျွန်တော်ကစကားအဆဖော်ပြီးလိုက်တာနေလေးမြင့်လှိုင်းရဲ့မြင်နာဝင်းပသွားပါတယ်ဟုတ်ပြီဟုတ်ပြီ ကြည့်ပြီလက်စားတတ်တော့ဒီမြှောက်ကြီးတွေကသူတို့သွေးကိုစုပ်ယူကြတာ哦ဒါကြောင့်သွေးကုန်ခံပြီးတေကြရတာပဲဒါဖြစ်ရင်တောကောင်တွေကဒီမြှောက်နဲ့ကြီးတွေရှိရဲ့ရှိအဲမှာရေလာတောက်ကြပြီးတော့မြှောက်နဲ့တွေတွေ့ကတ်တာကိုခံလိုက်ရတာဖြစ်မယ်ဒါကြောင့်လေလေးတိုင်းမှာပဲအတွေ့ကတ်နိုင်တာပေါ့ဒီလိုကျွန်တော်ကပြောလိုက်ပြီးတဆက်တည်းဆိုတယ်လို့ပဲကြည့်ကိုလင်းရေအိမ်မက်သွားအောင်နေအောင်ကိုပိုက်ဒီကောင်ကြီးကိုရှင်းခဲ့အောင်မ ဒီလိုပြောပြီးတော့မျောကြီးသုံးကောင်ကိုတနက်ဖြန်တိပြီးတကောင်ချင်းစီတုပ်တင်လိုက်ပါတယ်။အ아야ပါယာဆုပ်ယူထားတဲ့သွေးတွေဟာလဲပြန်ကျဲပြီးတော့ပန်းထွက်ကုန်ပါလေ။ကဲ၊သွားကြစို့။ဒီလိုဆိုပြီးတော့ရေအိမ်ရှိရဘူး။ခြေလက်တန့်စင်ဟန်ရှောက်သွားကြပါတော့တယ်။ရေအိမ်ဆက်ကိုယောက်တာနဲ့နှစ်ယောက်သားချက်ပြီးမှွေရင်းထထသွားကြရပါတော့တယ်။ဘာလို့လဲဆိုတော့မြင်လိုက်ရတဲ့မြင်ငွေဟာအသေးရဖွဲကြောက်လန့်ဖွဲပဲဖြစ်နေလို့ပါ။ရေအိမ်ကြီးအတွင်ဟာ meme လှုပ်နေတဲ့မျောကြီးတွေဟာ သူတို့ထံကိုရောက်လာတဲ့တားကောင်ကိုလူကလှုံငါး ਨੇ ကူးခန့်ရင်စောင့်မြော်နေကြလို့ပါပဲ။ညီမြောင်ဂျီမအများပြားလာတဲ့သွေးစုပ်ကောင်မြှောက်တဲ့ကြီးရှိတဲ့ DJ အရင်အတွင်းကိုကျွန်တော်တို့နှစ်ယောက်ဘလူတက်တီမျိုး ਨੇ မြားခြေလက်တက်စင်မှုစင်းဝွန်ပါမီနီ။ဒါကြောင့်လဲကျွန်တော်တို့နှစ်ယောက်ဟာစကန်းကိုပြန်ပြီးတော့ဂျေးကောင်ငယ်ကိုအသားဖြတ်ပြီးတော့မီးကင်စားလိုက်ကြပါတယ်။ဒီလိုညတီညပတ်နဲ့ပဲကျွန်တော်တို့အိပ်ရာဝင်ခဲ့ကြရပါတော့တယ်။ ကျွန်တော်တို့တွေ့ထားသလိုပဲသွေးစုပ်ဖုတ်ကောင်မဟုတ်တဲ့အတွက်ကျွန်တော်တို့ထုံညားမှာစိတ်ချလက်ချအိတ်ဝင်ခြင်းပဲဖြစ်ပါတော့တယ်။နောက်တနေ့မနေ့စောစောအိပ်ရာထတဲ့အခါမှာတော့အစာပြေအလို့ငှာခြေသားကင်ကိုစားလိုက်ကြပြီးပြန်လန်းမှန်းရှာပြီးတော့သခန်းဟောင်းကိုပြန်လာခဲ့ကြပါတော့တယ်။ဟုတ်ကဲ့ပါခင်ဗျ။သွေးစုပ်ဖုတ်ကောင်ဆိုတဲ့တော်ဝင်စွန်စားကန်ဝှက်ထူဇလန်တို့လေးကတော့ဒီမှာပဲပြီးဆုံးသွားပါပြီ။နောက်ထပ်တစ်ပုတ်ဖြစ်တဲ့လူချားနာခဲဆိုတဲ့စွန်စားကန်ဝှက်ထူဇလန်တို့လေးကိုလည်း နောက်ဆင်ခံစားကြည့်ကြပါအောင်เนาะတရက်မှာတော့ကျွန်တော်နဲ့လေးမြင့်လိုက်ပြီးကျွန်တော်ရဲ့ဆေးဆွေဒေါက်တာအောင်တော်ပါအနှောက်ယူးမတော်ကိုခရီးထွက်ခဲ့ကြပါတယ်။သုံးရက်လောက်အကြာမှာတော့အနှောက်ယူးမတောင်းကြီးမှာရှိတဲ့ညှောသိမ့်ညှောငယ်ကလေးတခုကိုရောက်ခဲ့ကြပါတယ်။ကျွန်တော်ရဲ့မိဆွေဖြစ်တဲ့ယွာလူကြီးစောကေတာထံကိုဝင်လိုက်ပြီးတော့လာရင်းကိစ္စအကျိုးအကြောင်းကိုပြောပြပါတယ်။အကျောင်းကတော့လူချားနဲ့ပတ်သက်ပြီးတော့အမှန်တကယ်သိချင်တဲ့ကျွန်တော်မိဆွေဒေါက်တာအောင်တော်ကို လက်တွေပြရင်အဲ့အတွက်ခေါ်လာခဲ့ခြင်းပဲဖြစ်ပါတယ်။ဒီလူကြားဆိုတဲ့သူကိုတွေ့ဖို့အတွက်ရွာလူကြီးကိုပြောပြတဲ့အခါမှာတော့ရွာလူကြီးက"သူမရှိဘူး။လွန်ခဲ့တဲ့၁၀ရက်လောက်ကတောထဲထွက်သွားတယ်"။ထိုကဲ့သို့ပြောတဲ့အတွက်ကျွန်တော်တို့တွေ့ချင်တဲ့လူကြားကရွာလူကြီးစော့ကဲတာနဲ့တူတော်ဆက်တဲ့အတွက်ရွာလူကြီးကိုလည်းမေးရခက်ဖြစ်နေတာကိုသဘောပေါက်တဲ့ရွာလူကြီးစော့တာက"သူမရှိဘူး" လုံးရေစေးရဲ့လောက်ကတော်ရဲထွက်သွားတယ်။သူစိရဲ့ရင်ပြန်ဝင်နေတယ်နဲ့တူပါတယ်။ဒါကြောင့်ထုံးစံတိုင်းရွာထဲမှာမနေပဲနဲ့တော်ရဲကိုထွက်သွားတာပဲဟိ။သူကိစ္စတော့ငါဘလို့ဆုံးဖြတ်ရမှာလည်းမသိပါဘူး။ရွာလူကြီးကစိတ်ညစ်ညူဟန်နဲ့ပြောလာတဲ့အတွက်ဘာမှမလုပ်ဘူးပါနဲ့ပါထ í ရဲ့။အခုကျွန်တော်နဲ့ပါလာတဲ့သူကအုံနှောက်နဲ့အာယုံကျော်စိတ်ပိုင်းဆိုင်ရာအထူးကုသမားတော်တစ်ယောက်ပဲ။ဒီလိုမျိုးကျွန်တော်ကဆော့ကဲတာကိုဒေါက်တာအန်တွန်နဲ့မိတ်ဆက်ပြီးလိုက်ပါရတယ်။ ဟုတ်လားဒါဆိုတိတ်ကောင်းတာပေါ့ငါလဲသူ့ကိုတနာနေတာတနာတာကလွယ်လို့ဘာလုပ်ပြရမှမသိဘူးဖြစ်နေတယ်อืมកောင်းလေဘဝကတနာ Rightarrow ပါလား꽌 dataPath ငါတို့វិញမတတ်ပြန်တော့တတ်ကြမယ်သူ့ကိုไล่ရှာပြီးខေါ်ကြမယ်မကောင်းဘူးလားកောင်းတာပေါ့파티ရဲ့သူ့ကို쫓အောင်ရှာပြီးတော့ကျွန်တော်ရန်ကုန်ខေါ်သွားမယ်သူ့ទីតနာလောက်ကြည့်မယ်သူ့အတွက်လည်းកောင်းလာမယ်လေဈေးပညာသမိုင်းအတွက်လည်းកောင်းလာမှာပေါ့ ဒေါက်တာအောင်တော်ကအားတက်ရွှင်လန်းစွာနဲ့ပြောပါတယ်စီးပညာသမိုင်းမှာထူးခြားမှုတစ်ခုတော့ဖြစ်လာပါဦးမည်ဒီလိုနဲ့ကျွန်တော်တို့ဟာနောက်တစ်နေ့မှာလူကြားကိုရှာဖွေရန်အတွက်တော်တင်းကိုဝင်ခဲ့ကြပါတယ်လမ်းခရီးကျမ်းမှာဒေါက်တာအောင်တော်ဟာစီးပညာသမိုင်းအတွက်ထူးခြားတဲ့သုတေသနတစ်ခုကိုဥစောင်းလုံးနိုင်တော့မယ့်သူ့ရဲ့ဘဝကိုတွေးပြီးကြည်နူးနေပါတယ်အဲ့လိုကြည်နူးနေတာကြောင့်လားတော့မသိညှဉ်းညူခြင်း၊စိတ်ပျက်အားလျော့ခြင်းတွေမရှိဝဲနဲ့လမ်းဆန်းတက်ကြွနေတာကိုတွေ့ရပါတယ် လန်းခီးမှာဂျုံနဲ့တားကောင်လေးတွေကိုပြစ်ခတ်စားတော့ပြီးတော့ဂျုံရွားခုတ်တဲလေးတွေမှာဖြစ်တယ်လို့နားလိုက်အိတ်လိုက်နဲ့တညနဲ့နှစ်ရတိုင်ခဲ့ပြီပဲဖြစ်ပါတယ်။လူချားကောင်မတွေ့သေးဘဲဒီလိုနဲ့ပဲအမဲလိုက်ရင်ခကြီးဆန့်ခဲ့ကြပြန်ပါလေ။လွန်ခဲ့တဲ့နေ့တွေကတော့တောကျက်ဖုတ်လေးအဆရှိတဲ့အကောင်လေးများရာပြီးတော့ယနေ့ခကြီးနေမွန်းတဲ့တိတိုင်အောင်ဘယ်သားကောင်မှမတွေ့ရသေးတဲ့အတွက်မနက်စာလိုငါမနေကရထားတဲ့တောင်လေးအသားကင်ကိုစားရင်းနဲ့နားနေလိုက်ကြပါလေ။ တောင်လေးအသားကင်ကိုမြီဆားရင်ဒေါက်တာအန်တော်ကဖုတ်ဥလေးတဲ့ကျွေးနုပ်ခဲဆိုပြီးလိတ်အသေးကိုရွေးပြီးစားနေပါတယ်။ဒါကြောင့်ကျွန်တော်ကခုဥကိုစားနေတဲ့လိတ်အသေးကိုပြောတာမဟုတ်ဘူးဗျ။ဒါတောင်လေးဆာဆူရကောက်နှတ်ချည်ရဲ့ဆိုတဲ့လိတ်အသေးဆိုတာပြီးဝွန်လေးရဲ့အသေးကိုပြောတာအခုရဲ့သူကဲ့သို့ရှင်းပြပါတယ်။အရှိတောင်ကျောစီကနေပြီးတော့កောင်နှកောင်တိုက်ခဲတပ်ပုတ်နေတဲ့အတန်ကိုကြားလိုက်ရတဲ့အတွက် ကျွန်တော်လေးတနတ်ကိုဆွဲယူပြီးတော့ကမန်းကရမ်းမဲ့တောင်ချောဘော်ကိုပြေးတက်သွားလိုက်ပါတယ်။ကျွန်တော်နောက်ကနေလင်းမြှိုင်ကလည်းကပ်ပါလာပါ::တောင်ချောလေးဘော်ရောက်တော့ဘေးဘီဝုံးကျင်ကိုစေ့ဆက်သေးချစွာနားဆွင်ပြီးတော့ရှားကြည့်မိပါတယ်::ဘေးနေရာကထွက်လာတဲ့အတန်ကြီးအခုတော့လေတိတ်ဆိတ်နေပါလား::ကြာကြာစိတ်စိတ်မကြည့်လိုက်ရတောင်ချောလေးအောက်မှာရှိတဲ့ခြုံရွယ်ခြုံပုတ်ချားကနေပြီးတော့တောဘွက်တကောင်ကလှိခနဲပြေးထွက်သွားတဲ့အတွက်ပြစ်ခွေမရလိုက်ပေ။ မရှိမနှောင်းပဲအဲ့ဒီခြုံဘုတ်ကနေလူတယောက်ပြေးထွက်လာပြီးကျွန်တော်တို့နဲ့ခက်လန်လန်းမှလဲကျသွားပါတယ်။ထိုးသူထံကိုကျွန်တော်နဲ့လင်းမြှင့်လိုက်လဲပြေးဆင်းသွားကြပါတယ်။ကျွန်တော်တို့နောက်ကနေစောကဲတာနဲ့ဒေါက်တာအောင်တော်လေးပါလာကြပါတယ်။ထိုးလူကတော့ဝက်ပတ်ခံရတဲ့ဒဏ်ရာကြောင့်လဲကျနေခြင်းဖြစ်ပါတော့တယ်။ຫມောက်ခုံဖြစ်နေတဲ့အဲ့ဒီလူကိုဆွဲနှင်လိုက်တော့လဲအင်မတန်မှအံ့ဩရပါတယ်။ထိုးသူကကျွန်တော်တို့လိုက်ရှာနေတယ်လူကြားပဲဖြစ်ပါတယ်။ သူရဲ့ပေါင်လေတော့ဝက်ပတ်ထားတဲ့ဒန်ယာကြောင့်ဟတက်ကွဲပြီးအသားစားတွေကဖြွာလန်ကျနေပါတယ်။ဒေါက်တာအန်တော်ကစီထက်ပတ်တီးစည်းပေးလိုက်ပြီးနောက်ထို့လူနာဟာအနာတရသက်သက်လာပြီးမျက်လုံးဖွင့်ကြည့်လာပါတော့တယ်။အော်ပါတီဟမ်ဆီယလီစောက်ကေတာနဲ့ကျွန်တော်ကိုမြင်လိုက်တာနဲ့လူကြားကမှတ်မိပြီးတော့နှုတ်ဆက်လာခြင်းကိုကြည့်ခြင်းဖြင့်သူ့မှာပုံမှန်စိတ်ဝင်နေတာကိုသတိပြုလိုက်မိပါတယ်။ဒါနဲ့ပဲကျွန်တော်က အခုတော့ဒါကျွန်တော်တို့လိုက်ရှာနေတဲ့လူပဲပေါ့ထိုကဲ့သို့ဒေါက်တာအန်တော်ကိုပြောလိုက်ပါတယ်ဒေါက်တာအန်တော်ကသူအင်မတန်တွေးလို့မြင်လို့လှတဲ့သူကိုတွေ့ရပြီဖြစ်တဲ့အတွက်ခြေမျက်ပြုံးပြုံးနေသလိုဂျွာလူကြီးစောကဲတာကလည်းသူ့တော်မောင်ကိုပုံမှန်စိတ်နဲ့ပြန်တွေ့လိုက်ရတဲ့အတွက်ဝမ်းသာကြည်နူးနေပါတယ်လူ जा ဟာပုံမှန်စိတ်ဖြစ်နေသည်ဆိုပေမဲ့လည်းတောကောင်တို့ရဲ့အတန်ကြားလိုက်တိုင်းမှာသူ့ရဲ့မျက်ဝန်းတွေဟာညည်းရဲလာပါတယ်ပြီးတော့လည်းဖူးတစ်လုံးကြွားတဲ့ကြက်သားဆိုင်တို့ဟာတင်းမာလာကြပါတယ် တากကိုသတိထားမိတဲ့ဒေါက်တာအွန်တော်ကကျွန်တော်ကိုတိုးတိတ်ပြီးပြောပါတယ်ကိုပိုက်ကျွန်တော်တို့သူ့ကိုဒီတေ आ आ ာ်ဝန်းကျင်ကနေအမြန်ဆုံးခေါ်ထုတ်သွားပို့လို့တယ်ဘာလို့လဲဆိုတော့ပတ်ဝန်းကျင်ကလူရဲ့စိတ်ကိုပြောင်းလဲနေနေလေဒီလိုသတိပေးလာတဲ့အတွက်ကျွန်တော်လဲအဲ့ဒီနေရာကနေအားချင်းမဲ့ခရီးဆန်ပြီးရွာကိုပြန်ခဲ့ချပါတော့တယ်ညအိပ်စခန်းချတဲ့နေရာမှာကျွန်တော်တို့ဟာဒေါက်တာအွန်တော်စီမံတဲ့အတိုင်းပဲလူ जा ကိုစိတ်ရိုင်းပြီးပြန်မဝင်အောင်လို့ဆိုပြီး ရွာလူကြီးဆောကေတာပြောပြပြီသိရတယ်လူ जा စိတ်ဝင်စားတဲ့ဆက်လန်းဆက်သပင်တွေကိုမနာရမ်းပြောပြပြီးစိတ်ကိုလွှဲပေးနိုင်ကြရပါတယ်ပြီးတဲ့နောက်တော့ဒေါက်တာအန်တော်ကလူ जा ကိုအိတ်စေးတိုက်ပြီးတော့အိတ်စေးပါတော့တယ်နောက်တနည်းမနဲ့စောစောမှာရွာကိုတန်းပြီးတော့ပြန်ခဲ့ကြပါတယ်လူ जा ရဲ့ပေါင်ကထိုင်ยาကတော့မပြောပလောက်တဲ့အတွေ့တော်သေးတယ်လို့ဆိုရမှာပါပဲဒီလိုနဲ့ကျွန်တော်တို့ဟာနေမိုးမတက်မီရွာကိုရောက်ရင်ခရီးတိုဘက်သို့ရောက်ရှိခဲ့ကြပြီဖြစ်ပါတယ် ခနတစ်ပြုတ်နာစားတောက်ပြီတော့ခီးပြန်အဆက်မှာဝါကြိုက်ဒေါ်လီတစ်ခုအရောက်มาတော့ဝတ်တိုက်တစုကိုမမျှော်လင့်မယ်တွေ့လိုက်ရပါတယ်အဲ့ဒီဝတ်တိုက်ရှိတဲ့နေရာကဝတ်မာကြီးဟာကျွန်တော်လူစုကိုရုတ်တရက်တွေ့လိုက်တော့လန့်ပြန့်ပြီးထွက်ပြေးပါတော့တယ်ပြန်ပြတ်လက်တဲ့မောက်ဆူးပြီးပြီးလေးမြင့်လှိုင်းကသူ့လက်ထဲမှာရှိတဲ့ point 309 Magnum Rifle ဖြင့်ကလမ်ပြီးပြစ်လိုက်ပါတယ်ဒင်းနဲ့ဂျီဆန်ကထွက်သွားပြီတော့ပြစ်မှတ်ကဂျီထိမှန်ပုံရပါတယ် ဘဝမကြီးလည်းပြေးရင်လှိုင်းနဲ့ဘေးကိုရိုင်ပါပါတယ်။အပြေးနှုံးလဲအနေငယ်နှီးကွေးသွားပါတယ်။ခြေကောက်ကိုမထီတဲ့အတွက်လဲပြုတ်ခြင်းမရှိတာလဲဖြစ်နိုင်ပါတယ်။ဒီလိုပြေးလှိုင်းနေတဲ့ဘဝမကြီးကိုငေးကြည့်နေကြစင်ပါပဲ။လူချားဟာကျွန်တော်တို့အ빠ကနေလှစ်ခနဲ့ပြေးပြီးဘဝမကြီးနောက်ကိုပြေးလိုက်သွားပါတော့တယ်။လူချားတစ်ယောက်ခုံကျော်ပြေးလှသွားပုံဟာလူသားတစ်ယောက်နဲ့လုံးဝမတူပဲခြေအရေးတကောင်ကဲသူဖြစ်နေပါတော့တယ်။ပဇက်ကလည်းတဝောင်းဝောင်းနဲ့အော်မြည်သွားပြန်ပါတယ်။ သူ့ကိုကြည့်ပြီးတော့ကျွန်တော်တို့တွေလည်းအံဩတကြီးဖြစ်ကြရပါဗျ။ခေခနဲနဲ့ခုံကျော်ပြေးလွှားနေတာဟာအလွန်အမင်းမြန်လာပြီးတော့ဝမ်မကြီးဟာလည်း၀ါပြိုက်တော့ကလုံပြီးအောက်ပောင်းရှင်းနဲ့အင်ဂျင်တော့ကိုအရောက်ပါ။လူချားကထူဝမ်မကြီးကိုမှုပြီးတော့ခုံအုပ်ဖမ်းလိုက်ပါတယ်။သူခုံအုပ်ပြီးဖမ်းတာကလည်းကြားတကောင်ကဲသူပဲဖြစ်ပါတယ်။ဝမ်မကြီးရောလူချားပါလဲပြုံလုံးထွေးနေကြပါတော့တယ်။တကောင်နဲ့တကောင်ဟာတဲကြီးမဲကြီးပြီးတော့လုံးထွေးတိုက်ခိုက်နေကြပါတယ်။ ပြင်းထန်တဲ့တာရဲကောင်တို့ရဲ့တိုက်ပွဲပါပဲ။ဒါကြောင့်ကျွန်တော်တို့ဟာလူကြားအတွက်စู้ရင်ပူပန်ကြရပြီးတော့အဲ့ဒီတိုက်ပွဲအနာကိုအပြည့်အလွှားတွားလိုက်ပါတယ်။တိုက်ပွဲအနာကိုရောက်သွားကြတဲ့အခါတော့အာမန်အပြည့်တိုက်ခိုက်ခဲ့ကြတဲ့အတွက်လူကြားရဲ့တကူလုံးအနှက်မှာဝက်ပတ်ခံရတဲ့ဒဏ်ရာတွေအပြည့်နဲ့လဲကျတိဆုံနေတယ်လို့လူကြားကလည်းဘလို့ပုံစံနဲ့တိုက်ခိုက်ထားသီတော့မသိ။ဝမ်မကြီးဟာလည်းလဲစင်းနှစ်ဝမ်ဘိုက်ကနေပောက်ပြီးတော့ဥတွေထွက်ပြီးတော့အသက်ကင်းမဲ့နေပါပဲ။ ဒေ S <S ါက်တာအောင်တော်တရားကဲလေသည်မျာတဲဤကြရပါတော့တယ်သူ့ရဲ့လူ जा သုတေသနာစီမံကိန်းလဲဖြစ်လူဖြစ်ခင်မှာပြတ်တော့သွားရပြီဖြစ်ပါတယ်တကယ်တော့လူ जा ကယခုဝတ်မှကြီးကိုမြင်လိုက်ရပြီးမနေ့ကသူ့ကိုပတ်ပြီးထွက်ပြေးသွားတဲ့ဝက်ကိုတတိယတော့ချင်းဖြစ်ပါတယ်ဒါကြောင့်လေ나ជីခံပြင်းစိတ်နဲ့စိတ်ရင်းတွေရုတ်တရက်ဝင်လာပြီးကြက်လဲစားချီလိုက်လံတက်ဖြတ်ခဲ့ခြင်းကြောင့်လေသူ့ရဲ့အသက်ကုန်ပင်ပေးဆက်လိုက်ရခြင်းဖြစ်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာ လူကြားနာခဲ့ဆိုတော့မௌဆိုးဇလန်တို့လေးကောဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အာပိနာဆင်ခဲ့ကြရတဲ့ပြည့်တံ့များအလုံးကိုခြေစုအထူးပဲတင်ရှိပါတယ်ခင်ဗျာ။